မင်္ဂလာပါနော်ဒီပိုင်းလေးကတော့ grade 11 biology ရဲ့အခန်း9ဖြစ်ပါတယ်စာမျက်နှာနံပါတ်ကျောင်းသုံးစာအုပ်68မှာပါပါတယ်အခန်း9မှာကတော့အပိုင်း9ပိုင်းခွဲပြီးတော့လေ့လာရမယ် mitosis နဲ့ meiotic cell division နဲ့ပတ်သက်ပြီးလေ့လာမယ်ပြီးရင် patterns of inheritance အကြောင်းပါမယ်နောက် mutation နဲ့ variation အကြောင်းပါမယ် evolution နဲ့ adaptation ဖြစ်စဉ်အကြောင်းပါပြီးတော့ nature နဲ့ nurture ကိုလည်းလေ့လာမှာဖြစ်ပါတယ်ဒီအခန်း9တစ်ခန်းလုံးကိုတေချာလေးလာပြီးသွားပြီဆိုရင်တော့ learning outcomes အနေနဲ့ cell တန်တရားနောက် mitosis cell ကွဲပွားခြင်း meiosis cell ကွဲပွားခြင်းအဲ့ဒါတွေကိုသဘောပေါက်နားလည်လာနိုင်မှာဖြစ်ပါတယ်နောက် Mendel's ရဲ့ law of inheritance နဲ့ပတ်သက်ပြီးတော့နိယာမတွေကိုနားလည်လာပါလိမ့်မယ်နောက် test cross တွေရှိမယ် back cross တွေရှိမယ် co-dominant ဖြစ်တာတွေရှိမယ် incomplete dominant ဖြစ်တာတွေရှိမယ်နောက် multiple alias တွေနဲ့ပတ်သက်ပြီးအဓိပ္ပာယ်ဖွင့်ဆိုလာနိုင်မှာဖြစ်ပါတယ်နောက်တစ်ခုကတော့ mutation နဲ့ variation အကြောင်းသိလာမယ်မျိုးရိုးထွင်းမျိုးဗီဇထွင်းခြင်းနဲ့မျိုးရိုးအသွင်ကွဲပြားခြင်းနဲ့ပတ်သက်ပြီးတော့ကြတော့ခွဲခြားသတ်မှတ်ပြီးဖော်ပြလာနိုင်မှာဖြစ်ပါတယ်နောက်တစ်ခုကတော့ adaptation ဖြစ်တဲ့လိုက်လျောညီထွေဖြစ်ခြင်းပေါ့တက်ရှိတွေရဲ့လိုက်လျောညီထွေဖြစ်ခြင်းနဲ့တက်ရှိတွေလိုက်လျောညီထွေပြုတ်နိုင်တဲ့အင်္ဂါရက်တွေကိုရှင်းလင်းပြသလာနိုင်မှာဖြစ်ပါတယ်နောက်တစ်ခုကတော့ natural selection နဲ့ artificial selection တဘာဝအတိုင်းရွေးချယ်ခြင်းနဲ့လူသားအလိုကျဖန်တီးရွေးချယ်ခြင်းတွေကိုသိရှိနားလည်လာပါလိမ့်မယ်နောက်ဆုံးအနေနဲ့ကတော့ nature နဲ့ nurture ပေါ့အဲ့ဒါကိုလေ့လာနိုင်မှာဖြစ်ပါတယ်ဒါကအခန်း9နဲ့ပတ်သက်တဲ့ learning outcomes လေးပါအခန်း9ရဲ့အစကတော့ mitotic နဲ့ meiotic cell division လို့ 5.1 မှာ title တက်ထားပါတယ်နောက် 5.1.1 မှာတော့ cell cycle နဲ့ပတ်သက်တာ cell တန်တရားနဲ့ပတ်သက်တာကိုလေ့လာမှာပါအခုဒီအပိုင်းကတော့ cell cycle နဲ့ပတ်သက်တဲ့အပိုင်းလေးကိုဆက်ပြီးတော့လေ့လာရအောင်ပါcell cycle ထဲမှာပါတဲ့ cell division ရဲ့မတူကွဲပြားတဲ့အဆင့်တွေကိုသိလာစေဖို့ရည်ရွယ်ပြီးတော့ဒီပိုင်းလေးကိုလေ့လာစေတာပါနောက် cell cycle ထဲမှာပါတဲ့ interphase ဆိုတဲ့ဖြစ်စဉ်လေးကိုနားလည်သဘောပေါက်လာစေဖို့ရည်ရွယ်ပြီးတော့ဒီပိုင်းလေးကိုလေ့လာမှာဖြစ်ပါတယ်အဲ့တော့ mitotic နဲ့ meiotic cell division နဲ့ပတ်သက်ပြီးတော့ cell cycle ဆိုတဲ့ cell တွေရဲ့ပေါ့နော်အဆက်မပြတ်တန်တရားလည်နေတဲ့ဖြစ်စဉ်ကိုလေ့လာဖို့ရအတွက်ရှေ့တုန်းကသိခဲ့ပြီးသားလေးတွေကပြန်ပြီးတော့စဉ်းစားကြည့်မယ်ဆိုရင် cell တွေပေါင်းရင် tissue တွေပေါင်းရင် organ တွေပေါင်းရင် system ဆိုပြီးတော့ကြတော့တက်ရှိတွေရဲ့ကိုယ်ရည်ကြီးက system တွေချိတ်ဆက်ပြီးတော့ကြတော့လဲပတ်နေတာပါsystem တွေကမလဲပတ်နိုင်တော့ဘူးဆိုရင်တော့တက်ရှိတွေကသေးသွားမှာပေါ့နော်အဲ့တော့ဒီပိုင်းလေးမှာပါတဲ့ cell cycle ဖြစ်တဲ့ cell ရဲ့အဆက်မပြတ်ဖြစ်တည်နေတဲ့တန်တရားလည်နေတဲ့ဖြစ်စဉ်လေးကိုမလေ့လာခင်မှာYear10ရဲ့ biology စာအုပ်ပုံနှိပ်စာအုပ်မှာစာမျက်နှာနံပါတ်86ကနေ88ထိပါတဲ့အပိုင်းလေးရှိပါတယ်အခန်း9ရဲ့ 5.2.2 cellular reproduction ဆိုတဲ့ title လေးရဲ့အောက်မှာcellular respiration နဲ့ပတ်သက်ပြီးတော့အခြေခံအကြောင်းအရာလေးတွေကိုပြန်ပြီးတော့စာဖတ်စေချင်ပါတယ်အဲ့ဒီမှာတော့ mitosis နဲ့ meiosis cell division ဖြစ်တဲ့ကိစ္စလေးတွေလည်းအကြံပြင်းအားဖြင့်နှိုင်းယှဉ်ဖော်ပြထားတာတွေထိပါပါတယ် mitosis နဲ့ meiosis cell ကွဲပွားနည်းနှစ်မျိုးမှာတရဝါတွေရဲ့ sex cell လို့ခေါ်တဲ့ reproductive cell လို့လည်းသုံးတဲ့ gonad လို့ခေါ်တဲ့လိင် cell တွေမှာသာဖြစ်ပွားတဲ့ cell ကွဲပွားခြင်းကို meiosis လို့ခေါ်တယ်ဆိုတာသိခဲ့ပြီးသားပါ mitosis cell division ကတော့ mitosis နဲ့ပတ်သက်တဲ့ cell ကွဲပွားမှုကတော့ခန္ဓာကိုယ်တစ်ကိုယ်လုံးမှာရှိတဲ့ကြွက်သား cell တွေအကုန်လုံးပေါ့နော် somatic လို့သုံးတဲ့ somatic cells တွေမှာဖြစ်ပွားတဲ့ cell ကွဲပွားမှုကို mitosis လို့ခေါ်ပါတယ်ဒါလေးတွေကို Year 10တော့အကြမ်းမြင်လေ့လာပြီးသားဖြစ်တဲ့အတွက် Year 10စာအုပ်လေးကိုပြန်ပြီးတော့အသေးစိတ်ဖတ်စေချင်ပါတယ်ဒါအခု Year 11မှာတော့ cell cycle cell တန်တရားနဲ့ပတ်သက်ပြီးတော့အဆင့်ကလေးတွေကိုပုံလေးနဲ့တေချာပြထားပါတယ် cell တွေရဲ့တန်တရားလဲခြင်းဖြစ်စဉ်က cell တွေကြီးထွားဖို့နဲ့ asexual reproduction လို့ခေါ်တဲ့လိင်မဲ့မျိုးပွားခြင်းတို့ကိုဆောင်ရွက်ဖို့အတွက်ပုံမှန်အခြေအနေအပြင်ကွဲပွားကြတဲ့ဖြစ်စဉ်မှာ mitosis cell ကွဲပွားခြင်းဖြစ်တဲ့အဆင့်ကိုမရောက်ခင်ကြားကာလ interphase အတော်အတွင်းမှာဖြစ်ပွားတဲ့ဖြစ်စဉ်လေးတွေရောပါပါလိမ့်မယ်အဲ့တော့ဒီအပိုင်းလေးကိုသေချာမှတ်သားစေချင်ပါတယ်ဒီထဲမှာ cell ကွဲပွားတဲ့ M phase ကိုမရောက်ခင်ကြားထဲမှာကွဲပြားခြားနားတဲ့အဆင့်တွေသူ့အစီအစဉ်နဲ့သူဖြစ်ပျက်မှုတွေကိုအသေးစိတ်ပါပါလိမ့်မယ်ဒီဘိုင်းလေးမှာအဲ့တော့အဲ့ဒါလေးကိုဆက်ပြီးတော့လေ့လာကြည့်ရအောင်ပါ
interface ဆိုတဲ့စကားလုံးလေးတွေ့ပါလိမ့်မယ် interface ဆိုတာဂျားကာလဂျားကဏ္ဍအဆင့်ပေါ့နော်အဲ့ဒီအဆင့်ဒီဆိုလိုချင်တာကတော့ mitotic cell division မဖြစ်ခင် M-phase မဖြစ်ခင်မှာပြင်ဆင်တဲ့ကာလကို interface လို့ခေါ်တာပါအဲ့ဒီ interface အဆင့်လေးကတော့ cell ကွဲပွားခြင်းမဖြစ်သေးတဲ့အဆင့်မို့လို့ non division period လို့လည်းသုံးပါတယ်သူထဲမှာအခွဲလေးတွေအနေနဲ့ G1 ရယ် S ရယ် G2 ရယ်ဆိုပြီးတော့အဆင့်3ဆင့်ထပ်ပြီးတော့ခွဲပါမယ် G1 ဆိုတာကတော့ပထမဦးဆုံးစပြီးတော့ကြတော့ cell အသစ်ကလေးစပြီးတော့ကြီးထွားဖို့အစပြိုးတဲ့အဆင့်ဖြစ်တဲ့အတွက် cell အသစ်ကလေးကနေပြီးတော့ငငယ်လေးမွေးဖွားကားစားပေါ့နော်ကလေးလေးကနေပြီးတော့အရွယ်ရောက်လူပြိုပေါ်ဝင်အပြိုပေါ်ဝင်တဲ့အဆင့်ကိုကြီးထွားအောင်ဖန်တီးရတဲ့ cell ရဲ့အဆင့်ကို G1 phase cell growth အဆင့်လို့သတ်မှတ်ပြီးတော့အဲ့ဒါလည်းပြီးသွားရောအရွယ်ရောက်ပြီးတဲ့နောက်မှာ DNA တွေကိုနှစ်ဆပွားတဲ့အလုပ်ကိုလုပ်တဲ့အဆင့်ကို DNA ထုတ်လုပ်တဲ့အဆင့် DNA synthesis ဖြစ်တဲ့အဆင့်ဆိုပြီးတော့ S phase လို့သတ်မှတ်ပါတယ်အဲ့ဒါပြီးရင်တော့ mitotic cell ကွဲပွားဖို့ ready ဖြစ်အောင်လို့အထဲထဲမှာ cell ထဲမှာပြင်ဆင်ရတဲ့အဆင့်ပေါ့နော် facility အပြည့်ပြင်ဆင်ရတဲ့အဆင့်ကြီးထွားရတဲ့အဆင့်နောက်တစ်မျိုးဖြစ်တဲ့အတွက်ကြောင့်မို့လို့ G2 phase cell growth ကိုပဲ G2 phase လို့ခေါ်ပါတယ်အဲ့ဒီတော့ interface မှာ3ပိုင်းပါမယ် G1 phase ရယ် S phase ရယ် G2 phase ရယ်ဆိုပြီးတော့ပါပါမယ်အဲ့ဒါလေးကိုဆက်ကြည့်ရအောင်ပါ G1 phase မှာ cell တွေက grow ဖြစ်တယ်ကြီးထွားမှုတွေဖြစ်ပွားတယ် DNA replication ဖြစ်တဲ့အရွယ်ရောက်တဲ့အဆင့်ကိုရောက်ဖို့အတွက် cell ရဲ့အထဲထဲမှာကြီးထွားတဲ့အဆင့်ကိုဖြစ်တဲ့အဆင့်ပထမဦးဆုံးအစပြိုးအဆင့်ကို G1 state လို့ခေါ်ပါတယ်အဲ့ဒီ G1 state ပြီးပြီဆိုတာနဲ့သူကအရွယ်ရောက်ပြီဖြစ်တဲ့အတွက် DNA replication လုပ်ပါမယ် DNA နှစ်ဆပွားမယ်အဲ့မှာ DNA အသစ်တွေထုတ်တာဖြစ်တဲ့အတွက်ကြောင့်မလို့ DNA synthesis လုပ်တဲ့အဆင့်မို့လို့ X state လို့မှတ်လိုက်ပါတယ်အဲ့ဒီအချိန်မှာ two identical copies of each DNA molecule in the nucleus ထဲမှာ DNA molecule တစ်ခုစီမှာပုံတူနှစ်ခုပွားလိုက်ပါပြီအဲ့ဒီအဆင့်ကိုတော့ X state လို့ခေါ်ပါတယ်အဲ့ဒီထဲမှာ DNA molecule တစ်ခုစီမှာ chromosome တစ်ခုကိုဖွဲ့စည်းထားတဲ့အတွက်ကြောင့်မို့လို့ပုံတူကွဲပွားလိုက်တဲ့အချိန်ပြည့်သွားပြီဆိုတာ ਨੇ chromosome တစ်ခုစီမှာပုံစံတူ DNA molecule နှစ်ခုပါလာပါပြီအဲ့ဒီမှာ chromosome လေးဆိုတာလေးပါလာပြီ chromosome ဆိုတာလေးကိုကြည့်အောင်ပါchromosome တစ်ခုမှာ chromatic ကလေးနှစ်ခုပါတယ်အလယ်မှာ centromere လေးနဲ့ချိတ်ထားတယ်အဲ့ဒါလေးကိုပုံထဲမှာပါတဲ့ chromosome လေးရဲ့ဖွဲ့စည်းတည်ဆောက်ပုံဖြစ်ပါတယ်နောက် G2 ဆင့်ကိုရောက်သွားပြီ G2 ဆင့်ကိုရောက်ပြီဆိုရင် cell ကလိုအပ်ချက်တွေအကုန်လုံးပြင်ဆင်ရတယ် organelle လေးတွေ inca node လေးတွေ cell ထဲမှာပါတဲ့ protein တွေတခြားအရာဝတ္ထုတွေ molecule တွေအသစ်တွေထုတ်ရတယ်အဲ့တော့ cell ထဲမှာ cytoplasm စိုက်ကြီးလာမှာပေါ့ cytoplasm ထဲမှာ inca node လေးတွေလည်းစုံအောင်လုပ်ရတဲ့အတွက်cytoplasm လေးစိုက်ကြီးလာမယ်ကြီးလာပြီးတော့ mitosis cell ကွဲပွားခြင်းဖြစ်ဖို့ရာအတွက် ready ပြင်ဆင်ရပါတယ်အဲ့ဒီအဆင့်ကို G2 ဆင့်လို့ခေါ်ပါတယ် G2 ဆင့်ပြီးသွားပြီဆိုရင်တော့ M phase ကိုရောက်ပါပြီ mitosis cell ကွဲပွားခြင်းစတော့မယ် mitosis cell ကွဲပွားခြင်းမှာအကျန်းအားဖြင့်တော့ prophase metaphase anaphase telophase ဆိုပြီးတော့အဆင့်၄ဆင့်ပေါ့နော်အဆင့်၄ဆင့်ကွဲပွားပုံနောက်အပိုင်းထဲမှာအသေးစိတ်ပါလိမ့်မယ်အဲ့ဒီလိုမျိုးအဆင့်၄ဆင့်ကွဲပွားမှုပြီးပြီဆိုတာ ਨੇ cytokinesis ဖြစ်ပါတယ် cytoplasm နှစ်ချမ်းကွဲသွားပြီးတော့ cell နှလုံးအသစ်ပြန်ရမယ်အဲ့လို cell နှလုံးအသစ်ပြန်ရပြီးလို့ရှိရင်နောက်တစ်ခါ G1 ကိုပြန်ပြီးတော့စမယ် G1 ပြီးရင် S ဖြစ်မယ် S ပြီးရင် G2 ဖြစ်မယ် G2 ပြီးလို့ရှိရင်တစ်ခါ M phase ဖြစ်မယ် mitosis cell ကွဲပွားမယ် prophase metaphase anaphase telophase ကိုဖြတ်ကျော်မယ်ပြီးလို့ရှိရင် cytoplasm နှစ်ချမ်းကွဲမယ်နောက်တစ်ခါ G1 ကိုပြန်စမယ်အဲ့လိုနဲ့ cell တွေကတန်တရာလဲနေပါတယ်အဲ့တော့ cell တွေရဲ့တန်တရာလဲတဲ့ချိန်တာကတော့အပြောင်းလဲရှိနိုင်တယ် cell တစ်လုံးနဲ့တစ်လုံးတက်တန်းချင်းမတူဘူး cell တွေကသေချိန်တိုင်းရင်သေမယ်ပြီးလို့ရှိရင်စားထိုးတင်တာအသစ်စားထိုးမယ်ပေါ့နော်သေချိန်တန်လို့မသေခဲ့ဘူးဆိုလို့ရှိရင်မသေတဲ့ cell တွေကခန္ဓာကိုယ်ကိုဒုက္ခပေးပြီးတော့ကင်ဆာတွေနဲ့တခြားရောဂါတွေဖြစ်လာတယ်ကင်ဆာဖြစ်ဖို့အလားအလာပိုများသွားတယ်ပေါ့နော်
အဲ့တော့မှတ်မယ်ဆိုရင်ဆဲကွဲပွားခြင်းနဲ့ပတ်သက်ပြီးတော့ mitosis ဆဲကွဲပွားခြင်းနဲ့ meiosis ဆဲကွဲပွားခြင်းဆိုပြီးတော့ဆဲကွဲပွားမှုကအုပ်စု2မျိုးရှိမယ်အဲ့ဒါလေးကပြီးခဲ့တဲ့ year ထမ်းမှာလည်းသိပြီးသားလေးပေါ့နော်အဲ့တော့ cell division ဖြစ်တဲ့ဆဲကွဲပွားတယ်ဆိုတဲ့ကိစ္စက strictly regulated process ထိန်းချုပ်ထားတဲ့တင်းကြပ်ထိန်းချုပ်ထားတဲ့ဖြစ်စဉ်လေးတစ်ခုပဲသူကစီးစနစ်ကြပုံမှန်အလုံးလောက်တာဖြစ်တဲ့အတွက်ကြောင့်မို့လို့ဝတ်တော့ error အမှားကတော့ error ကတော့အလွန်တရာမှကိုကင်းပါတယ်တကယ်လို့မြတ် error ရှိလာမယ်ဆဲကွဲပွားတဲ့အစစ်မှာ error အမှားလေးတွေရှိလာမယ်အခုညာဘက်ချမ်းပြထားတဲ့ပုံလေးသုံးပုံဆိုလို့ရှိရင်ဆဲကွဲပွားချိန်မှာ error တက်ထားတဲ့ဆဲကွဲပွားမှုအစစ်စစ်မှာလွဲချော်နေတဲ့ error ရှိတဲ့ဆဲကွဲပွားမှုပုံလေးတွေဖြစ်ပါတယ်အဲ့လိုမျိုး error ရှိသွားပြီဆိုရင်တော့တက်ရှိတွေမှာကင်ဆာယောဂါတွေဖြစ်ပွားလာနိုင်မယ်ဒါမှမဟုတ်လို့ရှင်လဲcatastrophic လို့ခေါ်တဲ့ကပ်ဘေးတင်တယ်လို့မျိုးယောဂါတွေကိုခံစားရမှာဖြစ်ပါတယ်များသောအားဖြင့်တော့အများဆုံးကတော့တော်တော်များများ error ကင်းပါတယ်အဲ့တော့ interface ဆိုတဲ့ဂျာကာလာလေးကိုပြန်ပြီးတော့မှတ်သားမယ်ဆိုလို့ရှင်တော့ဆဲစာကယ်ရဲ့ပထမဦးဆုံး initial state အစဦးကနဦးအဆင့်ဒီ interface ပဲဖြစ်ပါတယ်ခုနကလည်းမှတ်ခဲ့ပြီးသွားပြီ interface မှာ G1 ရဲ့ S ရဲ့ G2 ရဲ့ဆိုပြီးတော့အဆင့်34ခွဲတယ်အဲ့ဒီအဆင့်34ခွဲတဲ့ interface ဆိုတဲ့ဂျာကာလာသည်ဆဲစာကယ်ရဲ့ initial state ပဲအဲ့ဒီကာလမှာဆဲကွဲပွားခြင်းမဖြစ်တဲ့အတွက်ကြောင့်မို့လို့ resty phase လို့လည်းသုံးပါတယ်ဒါပေမဲ့ तू က resty phase ဆိုပြီးတော့ညင်ကြီးရက်နေတာတော့မဟုတ်ပါဘူးအဲ့ဒီ interface အဆင့်မှာ mitosis ဆဲကွဲပွားဖို့ M phase မှာ ready ဖြစ်ဖို့အရေးကိုသူ့မှာအလုပ်တွေလုပ်ရတယ် DNA တွေနှစ်ဆပွားတယ် metabolic ဆဲတွေက metabolic process တွေပုံမှန်အလုပ်လုပ်နေတယ် DNA လည်းနှစ်ဆပွားတယ်DNA replication လည်းဖြစ်တယ်နောက်ပြီးတော့ G2 အဆင့်မှာဆိုလို့ရှိရင် protein တွေ cytoplasm တွေအင်္ဂါနှုတ်တွေကိုစုံနေအောင်ပြင်ဆင်ရတယ်အဲ့တော့အဲ့ဒီအဆင့်က interface အဆင့်ရဲ့ဖြစ်ပွားပုံမှာ interface အဆင့်ပြီးတဲ့ဆိုကံမှာ M phase ဆိုတဲ့ mitosis cell division ဖြစ်မယ် prophase metaphase anaphase telophase ဆိုတဲ့အဆင့်၄ဆင့်ကိုဖြတ်ကျော်မယ်အကျမ်းမြင့်အဆင့်၄ဆင့်ပေါ့နော်ကိုကြိုက်တယ်လို့တော့အဆင့်ကသတ်မှတ်လို့ရပါတယ်အဲ့ဒါကိုဖြတ်ကျော်မယ်ပြီးလို့ရှင် cytoplasm နှစ်ချမ်းကွဲမယ် cytokinesis ဖြစ်မယ်2 new cell ရမယ် cell အသစ်ကလေးနှလုံးရမယ်အဲ့ဒါဒီ interface အတော်တွင်းမှာဖြစ်ပွားတဲ့အကြောင်းအရာတွေပါအဲ့တော့ဒီပိုင်းလေးရဲ့ cell cycle နဲ့ပတ်သက်ပြီးအနှစ်ချုပ်ကတော့ဒီလောက်ပါပဲအဲ့ဒါလေးကိုလေ့လာပြီးသွားပြီဆိုလို့ရှင်တော့ cell cycle ထဲမှာပါတဲ့အကြောင်းအရာလေးတွေကိုတေချာဖတ်ပြီးတော့ဒီပုံလေးကို level exercise ဖြည့်ကြည့်စေချင်ပါတယ်အဲ့ဒါပြီးရင်တော့ဒီ practice question လေးတွေကိုအဖြေမှန်လေးတွေရွေးကြည့်ပါအောင်နော်ပြီးရင်တော့အစာဆုံးလေးကိုပြန်ဖတ်ပြီးတော့ review and assessment question လေးတွေဖြည့်ကြည့်လိုက်မယ်ဆိုရင်တော့ဒီ cell cycle နဲ့ပတ်သက်ပြီးတော့နားလည်သဘောပေါက်သွားမယ်လို့ယူဆပါတယ်အခုလိုဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နော်နောက်ဗီဒီယိုတွေမှာပြန်ဆုံကြရအောင်ပါ